အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ရေစောပဲဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ရဲ့စာဖတ်ခြင်းအစီအစဉ်မှာနတ်တော်ရှေးဆရာတင်ရဲ့တချင်းပေါင်းကျုပ်စာအုပ်ထဲကနေပြီးတော့သတိပြုစရာအောင်ပင်လဲအစစ်ဆိုတဲ့စာဖတ်လေးကိုဖတ်ပြပါရစေခင်ဗျာဤတချင်းဤအမိမှာအောင်ပင်လဲတချင်းအမှန်ဖြစ်ပါသည်မြချီချင်းတော်ငွေမြိုင်တီးဆိုခဲ့မှုသည်စိမ့်မြလျှံချင်းအောင်ပင်လဲတောနှင့်တောင်ဆွဲအစချီတော်တဲ့ချင်းကိုအောင်ပင်လဲဟူ၍အချို့ကမှက်ကုန်နေသည်မှာမမှန်ပေယခုဖော်ပြခဲ့သောတဲ့ချင်းမှာအောင်ပင်လဲကံကိုသာဖွဲ့ဆိုသောတဲ့ချင်းဖြစ်၍အောင်ပင်လဲတဲ့ချင်းဟုခေါ်ဆိုရန်တင့်ပေသည်အဲကြောင့်ဆိုသောမန္တလေးတောင်အရှိတွင်ရှိသည့်အောင်ပင်လဲကံတွင်တွေ့ရသောကြောက်စာနေတော်ကရှိချောင်းကိုဖော်ပြရေးဆက်ထားသည်ကိုတွေ့ရှိရသောကြောင့်ဤတဲ့ချင်းကိုသာအောင်ပင်လဲတဲ့ချင်းဟု၍မှတ်ယူနိုင်ုံမျှမကနန်းတော်ရှိဆရာတင်သည်၎င်း၏ဇာတိဖြစ်သောနန်းတော်ရှိမှထွက်လျက်လှက်ပတ်ကျေရှုသောအခါတွင်အောင်ပင်လေကံကြီးမှရေများ၆ခန်းနေသည်ကိုတွေ့ရှိရသောအခါ၌ရှေးလူတို့ယုံသည့်အတိုင်းအောင်ပင်လေရေ၆လျင်နမိတ်မကောင်းမင်းမြောင်မင်းလဲကြုံတတ်သည်ဟူသောအချက်ကိုပေါ်လွင်စီလိုသောကြောင့်ရေးဖွဲ့ထားသည့်သဘောမျိုးပါဝင်နေသည်ကိုတွေ့ရပါသည်စာသားအနေဖြင့်အောင်ပင်လေတခြင်းနန်းတော်ရှိစရာတင်ရေး၍ကိုယ်တိုင်ဆိုသည်မန္တလေးယေရနာဘုံပြည်ဝဲစောင်းကလောကံနှင့်နန္ဒာကံဝဲမွေးထုံပြန့်ကျွယ်ပန်းရနတ်အသွဲသွဲတောင်တမန်ရေးအင်းငွေစင်းသို့နှင့်ရှေးကဆိုရယ်ဗဟုနေအိုပေအခါမဒီဌာနဝဲထွန်းပဝန်းကျင်လွမ်းပွေအံ့ပွေအောင်ပင်လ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 ေတကယ်တော့အစ်စ်ကဲသို့လေတော့ဖြစ်လို့မှုကောင်းမှုရွယ်သောခစ်ကိုအထူးသဖြင့်မျော်လင့်တယ်တိတိလောက်သာမှတ်ကြကွယ်ကပီးကြောက်စာတက်ရမယ်ရွှေမန်းလေးတောင်ဖွေးဖွေးရောင်ချွေတောင်ကြီးအကွေ့မယ်အရှိတ်မှကွယ်ဂုံငယ်တစ်ခုတွေ့အများရှုမြင်နိုင်တယ်တကယ်မင်းရှင်သောမျောသည့်ဖောင်ဝဲလေးကံစလုံးတင်းကျုံဆေတော်မူတယ်အဲ့ဒါတွေကိုစီကျဲနန်းတော်ရှိကဆရာတင်ရဲ့ကိုမျိုးမကိုပြောပြသောတနာဝဲကြားဝဲမှတ်ဝဲယထာဘူတံကိုကြမ်းထို့ထို့မှန်မှန်ကန်ကန်ဓာတ်တန်ဖွင့်မှာအကြောင်းအောင်ပင်လေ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 တကယ်တော့အစ်စ်ကဲဆိုလေတော့ဖြစ်လို့မို့ကောင်းဖို့ရွယ်သောခစ်ကိုအထူးသဖြင့်မျော်လင့်တယ်ကြာစိမ့်ကြာဝါပွေးချက်နေများရဲ့နားစွာကွယ်လေယူရာကိုကြံကြံမှွေးလို့တေးကျူပွဲရှေးမီတဲ့လူအိုလူမဲပြောခြင်းလက္ခဏာဟင်းသာမောင်နှံကွယ်ဝဲတယ်ဝဲတယ်ဝဲဘူးတယ်အောင်ပင်လေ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 တကယ်တော့အစ်စ်ကဲဆိုလေတော့ဖြစ်လို့မို့ကောင်းဖို့ရွယ်သောခစ်ကိုအထူးသဖြင့်မျော်လင့်တယ်